Hi, alam baik mengelar pak kamyah. Jangan Big Boss Reaction Channel ni pilih jual lagi pak kamyah. Jangan aku tua mema tu cuci ame beli lagi ada. Jangan orang ye tolong ini tu ye kampanye apa je. Di seuzi sejauh mana kui dune kuma wiru ye video file macam apa? Ada tenan aku matro mengkong pula video file. Nama di sejauh kui dua mana. Takhati bui pinbu nale bu cang mana. Di tolong ini pada video jual hari ini yang kau mana. Hari video file jangan tu tua mema reaction lu cila mana. ยาริกาอย่าดูริกาเจนโรโคเล่นในตะคุเทนเนตไตล่ะมาไตเวลาสุดเลยสาเจนโรเปียไปลงมาจีโปโลเลยเราสบายมาเล่นแต่ตะก้าชีเลยเราเจนโรเนเนเนเชตไตเมียอุสุรุชีลุงยูลุงยูเอเปียนาริพัดที่เมโอเคเช่บาดายีเนเนเปียนาพัดที่เมแต่ตาเจนโรนี่จะกวาดไหมโซโซกามุยสิวาพี่เดอทุลุกับพี่เลยไทยมาการดูลุลลับเต้าโลยาพี่เลยจะวิบีเลยพี่เลยเจนโรไทม์เขา เขาอยากรู้คุณกูที่พูดจะรู้คุณกูที่พูดจะรู้ไทม์เขากูเสียวกูสู้ยานี่กูดีชั้นรู้ละเรื่องนั่งอะไรกูดีท้อไหนเนี่ยลุงยูนี่เล่นโคตรดีตอนไหนก็รับพี่เดตอนไหนก็รับพี่เดนี่มีจะรู้รู้เลยฮะถึงยังอีแค่กูรู้มาพิซซ่าแม่นี่นักขายแม่พวกมันก็ใช้พี่เดถึงมันก็ครีมพี่เดบ้ามันมาอาศัยกู เจ้าหนูเย่บอกเลยเสียดเจ็บใจอ๋อใส่ใจสตรีนี่ย่อใจอ๋อตอนนี้เอวเสียบีรามาเล่าเชี่ยการเชื่อใจเนื้อตัวอ๋อเล่าหนีได้ยาวเลยเชี่ยอุบมาพยายามเลยเชี่ยเดี๋ยวรู้คุเย่บอกเย่บอกเลยอารมณ์เนี่ยเต็มหัวเลยออนไลน์สโลว์เดย์ลุยหามยูเรียมาเย่บอกจะทำยังไงนิมยูนี่อะไรเชี่ยเก่งเนาะเสียก้าวเสียดีน่าไปมา ครีนิโอมุ้ยเซียามาเรตานเนชิตรีมิโรมาจันโอเรียตอนนี้เอวเชโฮเจ้าเล่าหนีได้ยาวเลยชีเลยชูกาตีเลยชูกาไม่ตีอยู่ตีเอเนตัวละก้าวไม่ตีเอโนตัวละก้าวจันโอรุฮะมีโอปานีได้เชนีเลยชีเลยชูตัวสีวายเล่าไงเชนีชูตัวตอนแรกสีวายยี่ต่อมาเลยก็ป้าเวนปัตตานีได้ชีวาเลยนาโกเล่ขยันรู้จันโอรุแต่เย่บอกก้าวหนีแต่มูก้าวหนีก็ แต่ดูเนี่ยนะดูเนี่ยนะสุราไม่ทำไม่ทำไปเนี่ยยี่โลตอนนั้นเอวอายุเสียไหมเช่นเดียวกันเลยเล่าหนีได้ดูเลยพิการหนีได้ดูเลยก็ชอบไปพอทุกคนรู้ว่าอืมอาม่าตอนนี้จันโอรุจีตอนนั้นเอวบอกมาที่สาชิจาวเลยจะตายอะไรยาวมาพิบาร์เด็ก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 
อารมณ์ก็จะมีเต้นเฉยมาเอ๋เปลี่ยนนี่แค่เดออารมณ์ก็เราสู้ได้เฉยมาเดียวแค่เต้นเดียวจ้าเลยแต่ก็ไปยืมเงินเราสิมุ่ยสิว่าพี่เดมุ่ยสิว่าตัวมาเว้ใต้กุ้งวิ่งเดี๋ยวสุดเลยทำไมกรณีมันชี้เท้าดูดอกดิ้งนี่แค่ตัวเต้นอะไรขี้จีเท่ามามุ่ยสิว่าหาลุลุยนี่เนี่ยจะโน้รู้วิ่งยาวไปโน้เพื่อสิ่งนี้เลยยี่จีเดรจีเดียร์คุปปี้เดอารมณ์เลยที่ชาจับผู้ลุ่มเอง มุ่ยสิว่าลุลุยนี่เนี่ยจันนรุวิ่งยาวไปโน้เพื่อสิ่งนี้เลยยี่จีเดรจีเดียร์ยาร์คุปปี้เดอารมณ์เลยที่ชาจับผู้ลุ่มเองมุ่ยสิว่าตัวสวยนี่เลยยาวเว่ปากกาเนี่ยล่ะตัวนี้ตาดีสั่งมาเลยจันนรุตัยเอ็ดเจียเจียสิจาวเมย์เชื่อปากเลยไหมอะคุ้ยสวยดีมาสู้น้าเป็ดเช้ามาเย็นเนี่ยมาชีว่าเลยลาวซ่าเอทีบีมาเซ ดีโลยาเรดีจันนรุตอนนี้เย่เจ็บสูบเจ็บเสียจะเอาไม่เชื่อปะบ้ามาท้าคุกเชื่อยาเรมั่วตรีเบียบนะบ้าเวปเป็นนี่เรจันนรุตั้งบุตรมือเรจันนรุเย่บ่เย่ไปเรียบดีดูรู้ดูเรจะเจ้าจะดีทำไม่อยากเชื่อปะเฮียนี้ก็ดีโลยูโลยูอาเมเปียวเอ็กันนี่ยาเรเป็นสันนี่เรจันนรุเย่บ่ไม่มาช่วยอยู่เก่งเช่นนะเอ้อเราเนี่ยการนี่เรดูเรอาเราจะดีทำวะ ความในลานในเล็บในเล็บเย็บไปเย็บไปดีดูดูเลยอารมณ์จะดีท้าวดีเนี่ยดีเชื่อมโยงดีลมโยงขันซาบดีลมเปล่าบ้าบ่เชื่อเขาไม่เข้าบ้าจันนรุตอนนี้เอวอายุสิแม่ยาเรือโชคเจ้าบุดีกันได้มาเป็ดเป็ดตาตาเปล่าลูกบ้าเจ้ามือสั่นดีกับกูนะลูกชุ่มเย็นหาเวลูเวลูเย็นหามาเข้าใจเจ้าเล่มสีบ้าเอ็งจะจำลูกจันนรุกันหรอ
ောပါလေဒီလိုတော်လိုင်းရေးပေါ်မှာကျွန်တော်တို့တပ်ဖွဲ့ပေါ်မှာပြက်လို့ပြက်စီချောင်းဖြစ်စီမဲ့ဧတော်ညီတို့တော်လုပ်ငန်းမစိုးခြေလေးမျိုးစိုးကျွန်တော်တို့ဟာလက်ခံလို့မရပြက်လို့ကျွန်တော်တို့ကြိုက်ထားတဲ့တနဟာတနအထက်မှာမျော်လင့်ချက်ပေါ်ဖို့လိုတယ်တနအထက်မှာကျွန်တော်တို့ယူမချက်ပေါ်ဖို့လိုတယ်တနအထက်မှာငိတ်ချိုင်းပေါ်ဖို့လိုတယ်တနအထက်မှာတရားမြတ်တမှုတွေပေါ်ဖို့လိုတယ်နောက်ဆုံးအနေနဲ့ကဒီတနအထက်မှာကျွန်တော်တို့ဟုတ်ကဲ့တဲ့နောက်ဆုံးမျိုးဆက်ဖြစ်ဖို့တည်တယ်ဖြစ်လဲဖြစ်ရမယ်တို့ဒီမဟုတ်ရင်ကျွန်တော်တို့ကရည်ရှိစင်ရဲရမယ်တိုက်ပွဲမှာလူထုရဲ့ထောက်ပံ့မှုလူထုရဲ့ပါဝင်မှုတော့ကအာရော့လာခဲ့မယ်ဆိုရှိတော့ကျွန်တော်တို့မြန်မာထားတဲ့ညီမချက်တွေအလေးများပြည်မီနိုင်တော့မဟုတ်ဘူးကဲဒါကတော့ဒီတနက်စင်းပွဲပေါ့နော်ဒီစီရေးချုပ်ကိုကြီးတို့နဲ့ဒီကိုမဝီတို့ပြောထားတဲ့စကားပဲဖြစ်ပါတယ်เนาะအဲ့တော့ရန်ကောင်းပါတယ်အဲ့တော့ဒီမွေးစေဝါနဲ့ပတ်သက်ပြီးတော့တော်တော်လေးကိုတတတမြင်ထားတွေ့ရတယ်ပေါ့เนาะအဲ့တော့စစ်ကောင်စီဘက်ကလည်းဝါဒဖြန့်နေပေါ့เนาะစစ်တိုက်တယ်ဆိုရင်သူတို့မွေးစေဝါစားပြီးမှစစ်တိုက်တယ်ပါညာပေါ့เนาะအမှသူတို့ဘက်ကစားတာပေါ့เนาะအဲ့လိုမျိုးတွေဖြစ်တဲ့အခါမှာဒါမျိုးတွေတကယ်ရှောက်ရှားဖို့လိုပါเนาะဟုတ်ကဲ့ကျွန်တော်နောက်ထပ်ပေါ့เนาะဒီစီအေဂျုတ်ခူကြီးတို့ပြောထားတဲ့အင်တာဗျူးထားတဲ့ဗီဒီယိုဖိုင်တစ်ချက်လောက်ကြည့်လောက်เนาะလူပြောလဲလို့ရှိစကလုံးရဖြစ်တော့ဟိုနောက်ထောက်လို့ရကောင်းတယ်ပြီးတော့မှလည်းဟိုလူတိုင်းလူချင်းတဲ့ရဖြစ်တယ်လက်တွေ့မှာတော့ကျွန်တော်တို့တိဆောက်နေရတော့တော်လေးခက်ပါတယ်ယနေ့ဒီချိတ်တီပေါ့လေနော်ကျွန်တော်တို့ကရနီပီမှာလည်းဟိုဂျန်နဲ့ပြည်နယ်တွေလို့ပါပဲဟိုတဆုတစီတီတော့တခုတီတော့ COC တိဆောက်နိုင်ဖို့ကြိုးစားနေစေအချိန်နေမှာရှိနေတယ်အော်ဒီ COC တခုထဲကနေကျွန်တော်တို့ရှင်းနေနေပြီးသားတိုင်းတားလက်နဲ့ကြိုင်အောင်နေဥမမပေါက်ဖွာလာတဲ့ဟိုလက်နဲ့ကြိုင်ဖွဲ့စည်းတယ်ရောကျွန်တော်တို့ဒီက COC တခုထဲအောင်နေတွားနိုင်ဖို့ကျွန်တော်တို့ဟိုတော်လေးပြည်စီနေတယ်စူးစမ်းနေတယ်လို့ကျွန်တော်အနေနဲ့တော့ဟိုပြောလို့တယ်နောက်ထပ်တစ်ခုကကျွန်တော်တို့ကဘာညီညွတ်ရေးကိုကရင်ညီဘကရှေ့ဆုံးစာနေဖြစ်မထားလို့မြောက်ဟိုတမိုင်းမှာကလည်းကျွန်တော်တို့ချစ်ချစ်ပြတိုက်ကြတယ်။ဟိုပြတိုက်ကြတယ်ညီကိုချစ်ချစ်ပြပြီးတော့ချကြတယ်။တမိုင်းတင်ကားစာရှိတယ်။ဟိုဒီနေ့ခေခုနပြောတယ်လို့ပဲပါဝီလာကြတဲ့လူငယ်တွေများစုဟာဟိုစာတပိတတွေဖြစ်ကြတယ်တတိပညာရှင်တွေဖြစ်ကြတယ်။တခုလေးတည်းပဲလူငယ်တွေကဟိုစာတပိတလို့ကျွန်တော်တို့ပြောတာပြောတာပါပဲ။ဒါပေမဲ့တမိုင်းလေးလာမှုအောက်ကောက်ဖို့လိုတယ်။ဟိုအတိတ်ကတမိုင်းတင်ကားစာကဟိုလူကိုမအောင်တိပေးတယ်ဟိုသူများပြောလို့ပါပဲဟောဒီချိန်မှာကကျွန်တော်တို့ကွဲနေမယ်ပြနေမယ်ဆိုရှိပုံရတူရအကြိုက်ကိုပေးလိုက်မယ်ဟောစစ်ကောက်စီကလည်းဒီကရဏီရဲ့ကွဲပြေးရေးကိုမြဲတော့စောက်ကြည့်နေတယ်လို့ကျွန်တော်အနေနဲ့တော့အဲ့လိုမျိုးခါယူတယ်ဘာကြောက်လဲဆိုရှိကရဏီမှာကလူမျိုးရေးလို့ပြောလိုက်လို့ရှိကျွန်တော်တို့လည်းကညီကိုချေးချတယ်ဘာတာရေးပြောလိုက်လို့ရှိကျွန်တော်တို့၃-၅ဖွဲ့ကွဲတယ်ဟောအဲ့လိုမျိုးပုံစံနဲ့တွားနေကြတယ်တော်မြင်နေရပြီတွေ့နေရပြီဟိုကိုကိုပြောလို့ရှိတော့တခါတည်ဖို့လို့ရှိတော့ပြဖို့နားလည်ဖို့ကောင်းတော့ဗောလေနော်အဲ့လိုချင်နေပါနေမြင်ရတော့ကျွန်တော်အနေနဲ့တော့သူပြောင်းနေနဲ့မပြောနိုင်ဘူးတော့ဘာဖြစ်လို့လဲဆိုရှိမြည်ပြမှာကနေရောညရောအချိန်တူခဏလေးတွေးမှာဟိုပြောပြလာနိုင်တဲ့ကိစ္စအများရှိတယ်ဟိုပြောင်းလဲပြေးနိုင်တဲ့အချိန်နေတွေမှာရှိနေတယ်မြည်ပြမှာတော့နေမြေထိချုံမှုပြောလိုက်လို့ရှိကျွန်တော်အနေနဲ့ကတော့80 90ဆိုတော့ဆာကျွန်တော်အဲ့လောက်ထိမပြောလို့ဘူးပြောနိုင်တဲ့အနေထားမလဲမရှိဘူးတို့တော့တခုပဲဘာပြောနိုင်လဲဆိုရှိဒီအချုပ်ရေးပိုင်းကိုကျွန်တော်ကြည်ပြင်းနဲ့ကျွန်တော်တို့ပြောလို့ရတယ်ဟိုစစ်ကောက်စီမှာလက်ရှိကရင်ပြည်မှာသူရဲ့အချုပ်ရေးရတရားအာလုံးနီဘာကယတနေနေဘယ်နေမှာမှအလုံးမလုံးနိုင်ဘူးဟုတ်တယ်ဘောလာခဲလာခရူဆိုလာဒီမော့ဆိုလာလိုက်ကောလာဘယ်နေရာမှမရှိဘူးတော့လူထုမပါဘဲနဲ့လူထုမပါဘဲနဲ့အချိုရီတရားအချိုရီရန်တရားမလဲပါဘဲနဲ့တော့ဒီနိုင်တာရှုံးနေဆိုနေဥစ္စာကအဲ့ဒီကိုတွေ့ရမယ်လို့ကျွန်တော်အနေနဲ့တော့ပြောလို့တယ်တစ်ဖက်မှာကြည့်မယ်ဆိုရှိကျွန်တော်ဂရင်းပြည်မှာ IEC ရှိတယ် IEC ရဲ့အောက်မှာတရားရေးတွေအချိုရီတွေဥပဒေပြုတ်ရေးတွေကျွန်တော်စတင်ပြီးတော့မှလည်ပတ်နေတယ်တစ်ဆက်ထဲမှာပဲကျွန်တော်တို့ရဲ့ဖက်မှာတော့လူထုတွေရှိနေတယ်လူထုကျွန်တော်တို့နဲ့တူရက်တည်နေတယ်ပြီးတော့ခုနပြောတဲ့အချိုရင်ရတရားတွေလည်းလူထုတွေပါဝင်ဆောင်ရွက်နေကြတယ်ဒါဆိုရှိဒီဥစ္စာကိုကြည့်မယ်ဆိုရှိဟိုကျွန်တော်တို့တော်လိုက်အဆုအနေနဲ့တော့ဟိုခုနပြောတဲ့ဟို
နိုင်လာရှုံးလာဆိုတဲ့ဥစ္စာတော့ကျွန်တော်တို့တွေ့ချက်လို့ရတယ်လို့ကျွန်တော်အနေနဲ့တော့အဲ့လိုမျိုးပြောလို့တယ်ဟုတ်ကဲ့ဒါကတော့စေချုပ်ခူကြီးတူရဲ့အင်တာဗျူးစကားဖြစ်ပါတယ်နော်အဲ့တော့အရင်ပဲကောင်းတယ်ဒီစာတက်ပေတက်မကောက်နော်တမိုင်းမှာတိရမယ်ဆိုတဲ့ပုံစံပါနော်ဘာလို့ဆိုတမိုင်းကလည်းအရေးကြီးပါတယ်နော်ဒီတမိုင်းကိုတိတဲ့လူတွေဒီဒီကရင်ဒီအကြောင်းတိတဲ့ဒီစစ်ကောင်စီကဘယ်လိုမျိုးသွေးတွေခွဲနေလဲဆိုတော့သူပြောပြထားတယ်ပေါ့နော်အရင်ပဲကောင်းပါနော်ဟုတ်ကဲ့ဒါကတော့ကိုမော်ဝင်နဲ့ဒီစေချုပ်ခူကြီးတူတို့ရဲ့ဗီဒီယိုဖိုင်လေးဖြစ်ပါတယ်နော်စာဆုံးကြည့်ပေးတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ